မင်္ဂလာညချမ်းပါရှင်။2024ခုနှစ်ဇန်နဝါရီလ17ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့ຫນွေဦးမော်ပါ။မြူသားညီညွတ်ရေးအစိုးရမှကရင်နှစ်တခုနှင့်အခမ်းအနားသို့သဝင်လွှာပေးပို့တဲ့သတင်းကိုဦးစွာတင်ပြပေးပါမယ်။ကရင်နှစ်တခုနှင့်အခါသမယမှစ၍တနိုင်ငံလုံးမှတော်လင်းအင်အားစုများနဲ့အတူဂျမစေအုပ်စုကိုပြိုလဲသည့်အထိလက်တွဲညီညီတိုက်ထုတ်ဖို့မြူသားညီညွတ်ရေးအစိုးရကကရင်နှစ်တခုနှင့်အခမ်းအနားသို့သဝင်လွှာပေးပို့ခဲ့ပါတယ်။မြူသားညီညွတ်ရေးအစိုးရမှဇန်နဝါရီလ17ရက်မှာကြာရောက်တဲ့ကရင်နှစ်တခုနှင့်အခမ်းအနားသို့ပေးပို့သည့်သဝင်လွှာမှအခုလိုဖော်ပြပါရှိပါရစေ။ယနေ့ကြာရောက်သည့်ကရင်တပ်ကြေ2963ခုနှစ်ကရင်နှစ်တခုနှင့်အခမ်းအနားတွင်ပြည်အောင်စုဝါကရင်တိုင်းသားလူမျိုးများအားလုံးမင်္ဂလာပေါင်းနှင့်ပြည့်စုံကြလျက်တန်းတူရင်းနှင့်ကိုပိုင်ပြားထမ်းခွင့်အပြည့်အဝရှိသည့်ကရင်ပြည်ကိုအစပြုထူထောင်နိုင်သည့်မင်္ဂလာနှစ်သက်ဖြစ်ပါကြောင်းဆုတောင်းမြတ်တာပို့သအပ်ပါတယ်လို့ဖော်ပြပါရစေ။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်ဂျမစီယုစု၏မတရားအာဏာသိမ်းရန်ကြိုးပမ်းမှုနောက်ပိုင်းတွင်ပြည်တော်စုဘတိုင်းသားအားလုံး၏မူလဘူတအခြေခံခွင့်အရေးများပြတ်သောကတိုင်းသားတို့၏ကိုယ်ပိုင်ဓလေ့ထုံနှံများရိုးရာရင်ကျင်းမှုအမွေအနှစ်များကိုလက်ဆင့်ကမ်းထိန်းသိမ်းနိုင်သည့်အခွင့်အလမ်းများကိုလည်းဂျမစီယုစုကအကြောင်းအမျိုးမျိုးပြကတားဆီးပိတ်ပင်ခဲ့ကြသည်ကိုစိတ်မကောင်းဖွယ်ရာပြေကြုံခံစားခဲ့ကြရတယ်လို့ဆိုပါတယ်2023ခုနှစ်နှောင်းပိုင်းတွင်မြန်မာနိုင်ငံနေရအနှံ့ပြားမှတိုင်းသားမဟာမိတ်ဒေါ်လင်းအင်အားစုများကဂျမ်ဘစီယုစုကိုပြင်းထန်ဖိနှိပ်တိုက်ခိုက်မှုများကြောင့်ဂျမ်ဘစီယုစုအတွင်းစိတ်ဓာတ်နှင့်အင်အားယိုစေးမှုများဖြစ်ပေါ်လာပြီးဒေါ်လင်းအင်အားစုများဘက်မှအောင်းဝဲအလီလီရယူသိမ်းပိုက်နိုင်ခဲ့သည်ကိုမြန်ဝါထင်ထွင်တွေ့မြင်လာကြပြီဖြစ်တယ်လို့ဖော်ပြပါရယ်2963ခုနှစ်ကင်းနှစ်တခုနှစ်အခါသမယမှစ၍တနိုင်ငံလုံးမှဒေါ်လင်းအင်အားစုများနှင့်အတူဂျမ်ဘစီယုစုကိုပြိုလဲသည့်အထိလက်တွဲညီညီတိုက်ထုတ်ကတန်းညီမျှမှုနဲ့ကိုပိုင်ပြားထမ်းခွင့်အပြည့်အဝရှိသည့် Federal Democracy နိုင်ငံတော်အစ်ကိုထူထောင်ပြီးကရင်တိုင်းသားတို့၏လူမျိုးကုန်စားတည်ကုန်ကိုမြင့်တင်နိုင်ကြပါစေကြောင်းဆန္ဒပြုရင်းဤကရင်နှစ်တခုနှင့်သဝင်လွှာအားပေးပို့အပ်ပါတယ်လို့မြို့သားညီညွတ်ရေးအစိုးရကဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးကရင်နှစ်တခုနှင့်အတွက်နိုင်ငံခြားရေးဝန်ကြီးဒေါက်စမအောင်စုမုံကောင်တောင်းတဲ့သတင်းကိုတင်ပြပေးပါမယ်။ဇန်နဝါရီလ17ရက်တွင်နိုင်ငံခြားရေးဝန်ကြီးဒေါက်စမအောင်ကဆိုရှယ်မီဒီယာမှာတက်ဆက်အခုလိုရေးသားဆိုထားပါတယ်။ကရင်တိုင်းသားကောင်းဆောင်များမိတ်ဆွေမောင်နှမရဲဘော်ရဲဘော်များအားလုံးအတွက်အောင်မြင်ပြည့်စုံသောမင်္ဂလာနှစ်သစ်ဖြစ်ပါစေလို့ဝန်ကြီးကဆိုထားပါတယ်။လက်ရှိဆီယနာရှင်စန့်ကျင်ရေးနှွေဦးတော်လိုင်းမှာလည်းကရင်တိုင်းသားတော်လိုင်းအားစုများနဲ့အတူမြို့သားညီညွတ်ရေးအစိုးရဟာစီးရဲနိုင်ငံရေးပူးပေါင်းဆောင်ရွက်လျက်ရှိပါတယ်ရှင်။2024ခုနှစ်ဟာတော်လိုင်းအောင်ပွဲခံတဲ့နှစ်အဖြစ်မဟာဗျူဟာစီမံချက်များရေးဆွဲဆောင်ရွက်နေတယ်ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။2024ခုနှစ်ဟာတော်လိုင်းအောင်ပွဲခံတဲ့နှစ်ဖြစ်သက်မှတ်ပြီးမဟာဗျူဟာစီမံချက်များရေးဆွဲဆောင်ရွက်နေတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဆိုဝေဆုကပြောပါရယ်ဇန်နဝါရီလအတွင်းပြည်သူ့မှပြည်သူတို့အစည်းအဝေးမှာပြည်ထောင်စုဝန်ကြီးဒေါက်တာဆိုဝေဆုကပြောပါရယ်2024ကို NUG နေနဲ့ရောတော်လိုင်းအဖွဲ့တွေအားလုံးပေါင်းဆက်ပြီးတော့ဒါဟာအဆုံးဖြတ်ပေးရမယ်နှစ်လို့ခုချိန်မှာဆောင်ရွက်နေပါရယ်စီမံနေရေးဆွဲနေပါရယ်2023တနှစ်တာမဟာဗျူဟာစီမံချက်လို့အခုက2024တနှစ်တာမဟာဗျူဟာစီမံချက်အဲ့ဒီတနှစ်တာမဟာဗျူဟာစီမံချက်ကတော့တော်လိုင်းကိုဆုံးဖြတ်ပေးတဲ့နှစ်တော်လိုင်းအောင်မွေးခံတဲ့နှစ်ပေါ့ဒါ NUCC နဲ့ NUG ကလည်းကြေညာခဲ့ပါတယ်အောင်မွေးခံတဲ့နှစ်ဖြစ်ရမယ်လို့အခုချိန်မှာမဟာဗျူဟာရိစီမံချက်တွေရေးဆွဲဆောင်ရွက်နေပါတယ်လို့ဝန်ကြီးကဆိုပါတယ်မြို့သားညီညွတ်အစိုးရဟာ2021ခုနှစ်စက်တဘာ9ရက်မှာပြည်သူ့ခုခံတွန်းလှန်စစ်များစတင်မှုကြေညာခဲ့ပြီး2023ကိုတော်လိုင်းဆုံးသက်အတွက်ဆုံးဖြတ်နှစ်ဖြစ်စေရအရှင်များမြင်တင်ခဲ့ပါတယ်ရှင်မြူသားကျမ်းမာရေးကော်မတီ NSC နဲ့လူမှုအခြေပြုကျမ်းမာရေးစောင့်ရှောက်မှုအဖွဲ့အစည်းများတွဲဆုံတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။ဇန်နဝါရီလ10ရက်နေ့မှာမြန်မာ Nursing and Midwifery Society, Chin Health Organization, Chin Twin Medical and Humanitarian Network, Heartland Union, Medical Family Mandalay နဲ့ University of Medicine Magwe Alumni စရှိတဲ့လူမှုအခြေပြုကျမ်းမာရေးစောင့်ရှောက်မှုအဖွဲ့အစည်းများကမြူသားကျမ်းမာရေးကော်မတီ NSC နဲ့ online မှာတက်ဆင့်တွဲဆုံဆွေးနွေးခဲ့ကြပါတယ်။အဲ့လိုတွေ့ဆုံရမှာမြူသားကျန်းမာရေးကော်မတီ NAC ရဲ့အတိုင်ပင်ခံဒေါက်တာစင်ဒီယာမောင်မြူသားကျန်းမာရေးကော်မတီ NAC ဥက္ကဋ္ဌဘဒုမန်မန်ဒုဥက္ကဋ္ဌတက်ဒေါက်တာဆိုဝေဆိုတို့ကဖွင့်မစကားအသီးသီးပြောကြားခဲ့ပါတယ်။အဲ့နောက်စီဝေကိုတက်ရောက်လာတဲ့မြူသားကျန်းမာရေးကော်မတီ NAC ဖွဲ့ဝင်များကတူးဦးချင်းမိတ်ဆက်ခဲ့ကြပြီးလူမှုခြေပြုကျန်းမာရေးစောင့်ရှောက်မှုအဖွဲ့အစည်းများကမြန်မာနိုင်ငံရဲ့ဒေသအသီးသီးမှာ၎င်းတို့ဆောင်ရွက်လျက်ရှိတဲ့ပြည်သူကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများကုညီထောက်ပံ့ရေးလုပ်ငန်းများနဲ့ဆက်လင်းပြီးရှင်းလင်းဆွေးနွေးခဲ့ကြပြီးမြူသားကျန်းမာရေးကော်မတီ NAC တာဝန်ရှိသူများရင်းနှီးနှွေးထွေးစွာပြန်လည်ဆွေးနွေးခဲ့ကြပါတယ်။
စီဝေတို့မြို့သားကျမိုင်ကော်မတီအနေစီမှတာဝန်ရှိသူများမြို့သားညီညွတ်ရေးအစိုးရကျမိုင်ဝန်ကြီးဌာနမှတာဝန်ရှိသူများပြည်နယ်ဖရယ်ယူနစ်များမှကျမိုင်ရေးဆိုင်ရာတာဝန်ရှိသူများလူလူခြေပြုကျမိုင်ရေးစောင့်ရှောက်မှုအဖွဲ့အစည်းများမှတာဝန်ရှိသူများခြားဖိတ်ကြားထားတဲ့ဧည့်သည်တော်များစုစုပေါင်း80ဦးခန့်တက်ရောက်ဆွေးနွေးခဲ့ကြပါတယ်ရှင်ဖရနက်ကမ်ပိန်းရဲ့သက်မဲ့ရမုံငွေအားနှုံးပြမိဖို့25ရာခိုင်နှုန်းလိုအပ်နေသေးတယ်ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ဖရနက်ကမ်ပိန်းရဲ့လက်ရှိရမုံငွေကောက်ခံရရှိထားတဲ့ရာခိုင်နှုန်းနဲ့နိုင်ငံလိုက်ထောက်ပံ့ပါဝင်ထားတဲ့စည်းရုံးကိုဖော်ပြလိုက်ပါတယ်။တာဂက်ပြမိဖို့ 25% ရာခိုင်နှုန်းကန့်လိုအပ်နေသေးတာမို့ကျန်နေတဲ့ရလီအတွင်းမှာတို့ပြည်သူတွေစက်ပြီးဝန်းရံကြပါစို့လို့ဇန်နဝါရီလ17ရက်မှာဖရနက်ကမ်ပိန်းကတိုက်တွန်းဆိုထားပါတယ်။ဖရနက်ကမ်ပိန်းကမ်ပိန်းကာလကို2024ခုနှစ်ဇန်နဝါရီလ15ရက်နေ့အထိသတ်မှတ်ထားပြီးကမ်ပိန်းသတ်မှတ်ချက်လိုအပ်နေပါသေးတယ်။မြို့သားညီညွတ်ရေးအစိုးရဆက်သွယ်ရေးသတင်းချက်လက်နဲ့ဤပညာဝန်ကြီးဌာနကမြို့နယ်ငါးမြို့နယ်မှာအင်တာနက်တိုးချက်တက်စင်နိုင်ရန်ရည်ရွယ်ပြီးဖရနက်ကမ်ပိန်းကိုလှုပ်ဆောင်နေရဖြစ်ပါတယ်ရှင်။ချင်းပြည်နယ်တိတိမြို့နယ်တွင်တရားဥပဒေစိုးမိုးရေးလုပ်ငန်းများဆောင်ရွက်ရန်အတွက်ခြေကံရဲတင်တဲ့အမှတ်စဉ်နဲ့အားချင်းပြည်နယ်တနေရာမှာကျင်းပတဲ့သတင်းကိုတင်ပြပေးပါမယ်။ချင်းပြည်နယ်တိတိမြို့နယ်မှာတရားဥပဒေစိုးမိုးရေးလုပ်ငန်းများဆောင်ရွက်နိုင်ဖို့အတွက်ချင်းပြည်နယ်ပြည်သူ့ရဲတပ်ဖွဲ့တိတိမြို့နယ်ပြည်သူ့ရဲတပ်ဖွဲ့သည်ခြေကံရဲတင်နန်းအမှတ်စဉ်နှစ်ကိုချင်းပြည်နယ်ရဲ့လုံခြုံတဲ့တနေရာမှာဆောင်ရွက်လျက်ရှိပါတယ်လို့ဇန်နဝါရီလ17ရက်မှာချင်းပြည်နယ်ပြည်သူ့ရဲတပ်ဖွဲ့ကအသိပေးဆိုဖော်ပြပါတယ်။ချင်းပြည်နယ်ရှိတော်လင်းအင်အားစုများကလည်းလက်ရှိမှာနေမြေစိုးမိုးရေးနဲ့တရားဥပဒေစိုးမိုးရေးကိုဆောင်ရွက်လျက်ရှိပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်မှပေးပို့ထားတာဖြစ်ပါတယ်ရှင်။